Yeah.
ဒီကြံနေလာမေအရောင်ပရိသတ်ရေရေအရံလာရေရံလာရေရံပါရေဗျာအဲဒီစံနကုတို့လာမင်းတို့အရောင်ပေးရတဲ့ဒုရေဒီတဲ့ဒေချေပေးရတဲ့တိတ်ကံရေချိန်မဲ့စေပါအခြေပွားသည့်အပြားသုံးတဲ့ပါရမီမြတ်ဘက်တွင်ဒါနာတိဒီသာရေဘဝနာရေအရှုဘန်ရှင်ရေအကြောင်းရေအကျိုးရေအကောင်းရေဆိုးရေယုတ်မနနမသင်္ကာရတရားတွေကိုထောင်းနိုင်နေနားနဲ့
တရားနာပြီးတော့နေရတာပြိဿတွေပို့ပြီးတော့ဒီချမ်းတယ်မှန်ပါဗျာတရားအရာတရားအရှိတ်ပါအဲ့ဒီချမ်းတော့ရေနေတော့ပြိဿမှန်ပါဗျာဘာရေရာဒီချမ်းတော့အရေရာရာရာဘာလို့ကိုလုံးလာရဲ့ကိုကိုလုံးလူလောကရဲ့မှာဒီချမ်းကျမာရဲ့ဆိုရင်တခြားရှာရမှာလားတရားရှာရမှာလားတရားရှာရမှာပါဗျာတရားနဲ့တရားမှာလားတရားနဲ့နေရမှာလားတရားနဲ့နေရမှာပါဗျာဘုရားတော်ဘုရားနဲ့ဆောင်ပြတတော်တဲ့ရှင်ရှိလို့မှာဘေးကမှမတူတဲ့ကံတမယဘုရားတော်ဝတိယဝိဟာရတိစေတဝေနေအောတာပေဒီကာအာရမေဒီကံတခုတော့တမယံခေါ်၌ဒေကံတမယံမြတ်စွာဘုရားတော်ထင်ရှားရှိကလာတမယရုံမှာဘုရားဘုရားချောဆိုဘုရားကိုယ်ရည်ပြည့်စုံတော်မူသောမရုဘုရားသည်တောဝတိယံတဝတိလိုမီရာရံပြုတော်ကြီးမှာအာနာထောပိဏိကတာကိုယ်ဝေယမေပြောနေတဲ့ပုဂ္ဂိုလ်တွေကိုသမင်းစွာရှိရဲ့အစာရည်တော်ပေးတတ်တဲ့အတွက်ကြောင့်အနောရိကိုရှင်ပြန်မွေချောင်းတရားလာတဲ့ဆောင်းလုံးလူရန်ချတဲ့စေတဝေနေမူလမြေလိုက်စေတော်မင်းသာယဦးရဲ့တော်ကြီးကိုဝေဒနာပေးပြီးတော့ဆောင်းလုံးတော်တဲ့အတွက်ကြောင့်စေတဝေမီကိုယ်ရှိကြောင့်ဒီရဲ့အပေါ်မှာဝိဟာရတိတယောက်တိုင်ရက်တော်ဣရိယာလေးပါးမြတ်တော်သောဖြင့်ဒီသာရှင်ပြုကြတဲ့တော်ဒီတော်မူခဲ့ပါပြီတော်တတိဇေရဝံကြောင့်ဗုဒ္ဓင်းသုံးပြီးတော့စရဏဝိဝေစာရိကစရဏဝိဝေစာရိကယံတော်ကိုခရီးထွက်ကြယံတော်ရဲ့ပြည်သားကြီးကြောင့်မင်းနဲ့ခရီးထွက်တဲ့ယံတော်ကဘာလို့ခိုင်းနေလဲဤတော်ရဲ့ပါတယ်ဗျာစရဏဝိဝေစာရိကယံတော်ရဲ့ကြောင့်မှကပ်မနေချမ်းတဲ့ကွယ်ထွက်ကြကွယ်ထွက်ကြကွယ်အပြင်ကိုထွက်ကြကွယ်ဘာလို့ပါဓမ္မံဒေသထတရားတွေကိုဟောကြားတဲ့ပရိသတ်တရားဟောထွက်ဗုဒ္ဓဘာသာနော်မှန်ပါဗျာဘုရားကပတ်ခိုင်းနေတရားဟောခိုင်းတယ်ဘုရားဒီနေ့တရားဟောတာတဲ့တရားလည်းဟောတယ်ဗုဒ္ဓဘာသာဟုတ်ရလားမှန်ပါဗျာအဲဒါကြောင့်သမောကတော့တူဝရိုင်းမြတ်စွာဘုရားရှင်ကိုမှတ်ကြည့်တည်တယ်ပဲဒီလိုတရားဝင်တရားထွက်တဲ့တရားဟောရင်တရားဟောရင်လည်းပရိသတ်ရေညောင်းသာတော့ဘုရားဘာသာရေးဖြစ်ကြယဟန်တော်တွေကလည်းပဲညောင်းသာတော့ယဟန်တော်တွေအဲ့ဒီတော့တာနာမောင်ဝင်ချဝိထဘုံကြီးအဲ့ဒီကျွန်တော်မြတ်စွာဘုရားရှင်ကိုရုံးတယ်ကြီးခရီးတော်ရင်ခရီးတော်ရင်လည်းမြောင်မြောင်စွာတော်ရဟန်းတော်တော်တွေနဲ့ပဲရောက်တယ်ဆိုရင်မာသယောတရေတော်မြောင်မြောင်တော်တော်တော်ရဟန်းတော်တို့နဲ့ခင်္ခာယောတဏိပေခင်္ခာမြေယကံဘုရားမှာမာသယောတံဘုံမြောင်မြောင်တော်စွာတော်ရဟန်းတော်တို့နဲ့ဝိဟာရတိတည်းသုံးနေတော်အဲ့ဒီလိုနဲ့ခီးထွက်လိုက်တာပြည်တဲ့ဒီပါမီကနေဘုရင်ရောက်သွားပြီ။ဘယ်ရောက်ပါလဲ။ဒီပါမီကနေဘုရင်ရောက်သွားပြီ။ခင်ဗျာမြေကနေဘုရင်မှာရန်တော်မျိုးမျိုးစွာနဲ့တရင်သုံးနေတဲ့အခါကျတော့ကရုလေးလေးဘုဘကောပရိဒိုင်ပါစင်ရင်တင်းသွားပစ္စည်းရင်တင်းသွား။ဘုဘကခီးရရလာဒီကဘုပစ္စည်းရင်ခီးရရတင်းပြီးတော့လာ။အဲ့ဒါလေးရန်တော်တွေရတဲ့အဲ့ဒီအချိန်မှာဒီကရုလေးလေးကကြီးကမှဒီလိန်လေးစီးပြီးတော့တော့တက်တက်ပေါ်နေကြည့်ကြ။ဟောဘုမကူရကြည့်အောင်ပြန်။ဟောဒီစီရကူမကြည့်အောင်ပြန်ဘုမနဲ့စီးပြန်။ဟာဒီမှာအရှင်ပြန်လေးမှာကြုံစီတော့ဒီဘက်ကိုလာနေတယ်ဗျာ။တပည့်တော်တို့ကံကကလည်းပဲဘုဘကံဝသုံးလေးပါးလေးကူနေတယ်ဗျာ။ကြည့်အောင်ပြန်တော့ပစ္စည်းတွေလည်းအများကြီးတင်လာ။အဲ့ဒီမိတ်တော်အောင်ပြန်။အဲ့ဒီဘက်ချိန်လုံးကထူးထူးဆန်းဆန်းပေါ့ပြေးတယ်။လုံးကောင်နှစ်ပေါင်းနှစ်ပေါင်းကျော်တော့အချိန်ဆိုတော့ပြေးတယ်။ပစ္စည်းတွေကုန်နေပြေးတယ်။လေဤဘောမှာကရုလေဤဘောမှာတင်းပြီးတော့သွားနိုင်တာလေရဟန်းတော်ကြီးကြည့်ပြီးတော့အထူးဆန်းဖြစ်နေ
်တပားနဲ့တပားလက်ညှိုးထိုးပြီးတော့မပြောဘူးလားပြောလားပြောပါဗျာအဲ့လိုပြောနေတာနော်အဲ့လိုပြောနေတဲ့အခါကျတော့တပားနဲ့တပားဆိုတော့ဘုရားမြတ်စွာဘုရားစသားတို့ဘာတွေပြောနေတာလဲအရှင်ယကရုဏေတိဒီကံမှာဘုဘကံကိုဘုဘကံမှာဒီကံဒီကံမှာဘုဘကံကိုခရီးရဲ့တင်းပြီးတော့ကရုဏေတိသွားတာကိုအကြောင်းပြုပြီးတော့တပည့်တော်တို့ပြောနေပါတယ်ဘုရားလို့ဘုရားမြတ်စွာဘုရားကိုရံတော်ရေရှောက်လားရှောက်လားဟုတ်ပါရဲ့ဗျာတဲ့ဒီအချိန်မှာဘုရားမြတ်စွာဘုရားကဘုရောမြတ်ကြီးကခုခုံးနဲ့ဟတ်တိပါမဇတ်ကိုတတိခင်းသာမြင်နာမှာဟောလိုက်တယ်တတိဒီဝန္တိယေဧဒုဂရဏမဓမေနာတမေနာဝိသံဂရဏိတတိတိဝိသောဘုကာလတမေလာရောဝန္တိယဝန္တိယမိယောရေကြည်ရှိမဧဒုဂရဏဝေဒုဂရဏမိယောရေမဟာရာဇံမိတရားရှိသည်တမေနာတမေနာဘိချင်းတရားမြတ်သောဆေဘောဖြင့်ရဇန်တိုင်းကြီးကြီးကိုကာရဏီဤချင်းသောအောင်တို့တသောအောင်ကောင်းစွာမတွေ့ပုတ်ချုပ်တော်မူခဲ့ပါပြီတော့တိသာဓုသာဓုသာဓုဝါယံဘာသာတိတိမပရိဒေဧတုကာရိဝေယင်းကြီးမိဗျာကြီးကမင်္ဂလာဒေဝီမိဂလာမိဗျာကြီးကပြုရတယ်ဟုတ်မိဗျာကြီးကမင်္ဂလာဒေဝီဝေယင်းကြီးကဧတုကာရိသူတို့မှာပဲလုံးဓမ္မဖြစ်တဲ့တကယ်ချင်းနေရာရှိတယ်ဝေယင်းကြီးနဲ့ပုံမှန်ရတဲ့အရင်ချက်တဲ့လည်းပဲပတ်ပြီးတော့တကယ်ချင်းပတ်တယ်မိမိသားကြီးနဲ့ပုံမှန်မရလည်းအရင်ချက်တဲ့ဒီလိုနဲ့တိုက်ပြီးပေါ့ချုပ်ရက်တွေနှစ်တွေလာရင်ကြားလာတဲ့အခါကျတော့ပရိသတ်ဘုရားကောင်းသူတို့တွေတယောက်နဲ့တယောက်ဖဲ့မိမိသားကြီးဖဲ့ပုံမှန်မနားနဲ့ညပြောချင်တာနမမိမိသားကြီးကျွန်တော်မျိုးနဲ့အသိမိမိသားကြီးကိုရှောက်ကြည့်ကြည့်နေတာအဲဘာများလဲအသိမိမိသားကြီးဒီရောကျွန်တော်မျိုးကိုတော့အမိတယောက်ကမထုံတော့ဘူးအေးတက်တဲ့စေတဲ့ပုံမှန်ပုံမှန်မရတဲ့တကယ်ချင်းနာမည်ပြီးချာပြောချင်တာသူတာစုကံသွားတာဘယ်လိုလဲဘာစုကံသွားမယ်တာစုကံသွားတာဗျာတာစုကံသွားမယ်အဲ့ဒါနဲ့ဘယင်းမင်းကြီးနဲ့ပုံနာကြီးသူတို့ကတိုင်းရင်ပြည်တွတ်တော်တက်တဲ့အချိန်မှာတော့ဘယင်းမင်းကြီးကလည်းဘယင်းမင်းကြီးနေရာကြီးအမိန့်သေးပုံနာကြီးကလည်းပုံနာကြီးနေရာကနေပြီးတော့တောင်းဝင်ရင်ဘယ်တတိကိစ္စလေးပြီးပြီဆိုရင်ဒီပုံမှန်မှလို့ပဲပုံနာကြီးတို့ဒီပြာကြီးတို့ပုံမင်းမကြီးတို့မိသားစုတို့နေကြတာနော်ပြည်တယ်ပါပါဗျာအလိုနဲ့ပြည်တယ်တက္ကရာရဲ့ပြည်သူကလည်းမင်းကြီးရဲ့မိဂလာတွေမိမယားကြီးရဲ့ပုံမကြီးရဲ့ပုံမင်းမကြီးရဲ့တခြားလောင်းတွေမဟုတ်ပါဘူးပုံတော့တော်တော်ကဗျင်းကြီးလောင်းတော့မာယာဒေဝီလောင်းတော့ရှင်နာကတော့မထေမြတ်ကြီးအလောင်းတော့ဘဒ္ဒကာပိလာနီအလောင်းပုံနာကြီးကကြတော့ပြည်သက်ရဲ့ကတော့မထေမြတ်အလောင်းပုံနေမကြီးရဲ့ကတော့ဘဒ္ဒကာပိလာနီအလောင်းတော့မနောပေးတယ်ဘယင်းကြီးကတော့တော်တော်နာမင်းကြီးအလောင်းတော်မင်္ဂလာဒေဝီကတော့မေတော်မာယာရဲ့အလောင်းတော်လေးမှတ်မိလားမှတ်မိပါလေမှတ်မိရဲ့မြေကောင်းလို့မှတ်မိရဲ့ဘုရားပြုမြေကောင်းဘယ်လဲဘယင်းကြီးကဘယ်သူအလောင်းတော်တော်တော်နာတော်တော်နာဘယင်းကြီးအလောင်းတော်မိနေရကြီးကမေတော်မာယာမာယာဒေဝီဟုတ်ပြီနောက်ပြီးတော့ကျတော့ပုံနာကြီးကတပါဘာကတပါလည်းသူမောင်ကြံနေလားအရှင်မဟာလေးပါရင်ဘုမဒီမထေရကြီးကိုကတပါလည်းသူမောင်ရင်းကြံလို့ပြောလိုက်တော့အရှင်မဟာကတပါမထေရကြီးရဲ့ရောင်းတော်ဘုမဒီကတပါလည်းသူမောင်ကြံဘုမဒီမကြီးကမြတ်တော်အတွေ့ရဲ့အလောင်းတော်ဘဒ္ဒဘဒ္ဒကာပိလာနီကြွကြောင်းဘာသာကပြည်လာမြန်လောင်းတော်ဟုတ်ရဲ့လားအဲ့တော့ပရိသတ်ဝန်တော်ကတော့ညို့ညို့တိတ်မှရှိတဲ့ညောင်မင်းကြီးကြီးသွားပြီးတော့တောင်းစီတောင်းတာအတီးတွေအမုတ်တွေအကလေးအစာပေါက်တွေနဲ့ကြက်ကြောတွေနဲ့ခုပြေကြွားတော့ဘီယာလေးပါရဲ့ရက်တွေနဲ့ကောင်းကင်ဆိုတာလေးနဲ့ပဲညောင်မင်းကြီးကိုဒုဝိဇုံကြီးကြီးတခါလည်းညောင်မင်းကြီးအောင်မှာအတီးအမုတ်အကအပေါ်နေတယ်အဲ့ဒီကြိုးကြိုးနဲ့မင်းကြီးဟောဒီမိဒီယာနဲ့ဟောဒီပုံမင်းမကြီးကိုတောင်းစုပေးပါလို့ပရိသတ်ရေတောင်းနေပကျေဟုတ်တယ်ကလာကြာမယ်တော့လည်းပဲသာသနာတောင်းပြန်နေဒုတိယအကျင့်နောက်တလားလုံးကြာမယ်တော့လည်းပဲသာသနာတောင်းပြန်နေတတိယအကျင့်တတိယမြို့တွေကလည်းရုပ်ကိုယ်ကြီးကကောင်းကြီးကိုခေါ်ရဲ
ကျွန်တော်မျိုးရဲ့သားတွေမှာတကယ်အသိပညာကြီးရဲ့သားတွေပေါ့။ကောင်းတာပေါ့။သူကမွေးစားတဲ့ကိုယ့်ရဲ့အတိုင်းမမြင်ကလေးအတိုင်းချင်းရဲ့သားတွေမွေးကလေးအတိုင်းသားဖြစ်မွေးသားလို့ဆိုမွေးသားပါရဲ့ဆိုပြောတဲ့အတိုင်းပဲပရိသတ်ဘုံတို့ကောင်းလို့ဒါလေးတရားမွေးပွားတယ်။နောက်မှကြောင်တော့ဒါလေးတရားမွေးပွားပြန်တယ်။နောက်တနေ့ကျော်ကျော်နည်းနည်းတော့မှာပဲဒါလေးတရားမွေးပွားပြန်တယ်။နောက်တနေ့ကျော်ကျော်လ
มันยาวสุดหรอกมันก็มีบาสติดองยาผมไม่ได้ทำก่อนเลยพอดีจะไปยาจะเราหน้าบ่อเราเอาไว้นะหน้าบ่อเราไม่ได้อเมียจะเราจะได้ช่องดูโอ้เชียร์เนี่ยเชียร์เนี่ยพอดีเพียร์อ่ะอ้าวลุลุไปยาเอาไว้ยาโอ้เอาสองไม่ยาโอ้เฉยเชียร์เนี่ยเราไปลุ้นยายาจะเราโอ้ส่วนผมมองยาไปเนี่ยอเมียผมมองยาผัวว่าเองอ่ะผมมองลุลุไม่ได้เบี้ยวเบี้ยวเองแต่พี่อ่ะยาเบี้ยวเบี้ยวเองแต่คอไอ้ดอกมาซีชิญาติเบเน่มาจากอะไรเบเน่ตะยาลังยัวเมียวเมียวตะคอลังเตียวมีที่ชิเอ้าพ่อพ่อเนี่ยมีลงเดียวซีเร่ผมก็ปิ้งกระช่องนั้นยายซีเร่ตัวมาเวเบเน่พ่อออกไปอ่ะอภิพิเนี่ยลำบดางอ่ะอภิพิเนี่ยพ่อพ่อว่าโมโดยิ่งเนี่ยตะยิ่งเนี่ยก็ปิ้งกระช่องนั้นยายลายังนะเอราอมีผิดเตะซีเรตัวมวยเนี่ยมอเตอร์บอลตัวมวยตะเด้ไม่ย้อนเจอหรอกไม่ใช่ชอบโดนบ่ล่ะพี่เนี่ยจะมาเขียนนะเอาไปนั่นแหละอย่าเอราจ้ะไอ้เราเนี่ยโหลๆจะอย่างก็ไอ้ตัวมวยนะอย่าอมีเนี่ยเวลาได้อย่าโหกูเนี่ยไอ้กูพุ่งเนี่ยกูไปแล้วกูก็เนี่ยอ่ะเมื่อเจ้าตะไบกับเปียก็เซ่าแล้วกูโกแท้เลยอ๋อ30ดาวเนี่ยเราเมียเนี่ย60ดาวกูโกไปแล้วไปได้ตั้วไปแล้วไม่มีมุนาเนี่ยนะเอ๊ะตะโบก็ไม่ได้30ดาวแล้วตะไบดาวเว้ยตะไบดาว30ดาวแล้วอย่าเลยตะไบดาวเว้ยตะไบดาว30ดาวแล้วอย่าเลยสุบิแล้วไปได้เปียวพี่แล้วตั้วเว้ยบาเมียแล้วอย่าออกเปาะอย่าออกอย่าไอ้เราจะไปได้ผมก็นี่ผมมาบลาวยโดคุณน่ะลูกก็ชื่อแต่น้องเสร็จเนี่ยแต่ไม่ดีชื่อเสยอมวยนี่ก็คงนี่หูเนี่ยแหละชื่อคนละกับโหเรดูเลยเอ้ยเดี๋ยวชื่อแต่น้องเสร็จนี่ก็มามาเสียแล้วเตยเอาไว้ส่งน้องคงอย่างเนี่ยก็มามาคงอย่างเอาไว้นี่มาแล้วไปนี่เนี่ยคงน้องก็ได้มาแล้วเสียเอาไว้เลยจริงๆนะคงน้องก็ต้องไปจริงๆก็มาแล้วเอาไว้อะแต่ญาไว้มาแล้วอม่าเย็นนี่ก็มามาเย็นนี่ชื่อเรียนก็มาแล้วไปบ่มีเรียกว่าชื่อเออโหเมเมเย็นๆมาเปียเอาไปโหคุณน่ะมันมีกระช่างกันใหญ่กองนี้สมรอยนี่พี่มรอยนี่นะคะได้เอาไปแล้วก็เราเปลี่ยนนี่ลงกระช่างกันใหญ่ตัวนั้นเอลุตัวได้เลยสิ3000บาท4000บาทอ่ะอันนี้อ่ะนอนน่ะบ่อะพี่ก็นอนๆตลอดเปียเลยเย็นๆน่ะมาพวกพวกเองเนี่ยมาชื่อแต่ดิไอ้นี่มาไม่ได้เงินเย็นนี่ไอ้เนี่ยตัวนั้นเอเลนอร์ก็บอกว่าแม่ผมยังเชื่อตาอเมลงนี่ก็ไอ้ทีมงานนี่ซวยพี่อเมลออกมาพอพอนี่ก็มองในนี้เลยครับโนลีซูยังไม่ได้นะพอพอเนี่ยก็โทรแท็กนะครับนอกจากนี้พี่อพอพอเนี่ยมันไม่กันกว่าแต่ยังไม่ได้นะครับนอกจากว่าแต่ยังไม่ได้ก็มา3รอบก็ช่วยแกทําให้นอกไปเลยအဲ့ဒီဝင်နေမှာကြည့်လို့နေအမေရလည်းဟိုနေတငယ်ချင်းညာလည်းလာခဲ့မနေ့တည်းကြီးလာခဲ့ဒီမှာတပတ်တော့ဆောင်ပါညာဆိုပြီးတော့အဲ့မှာစုံရတာအမေတငယ်ချင်းညီမောင်ချင်းတို့မကြည့်ကြလို့မထွက်ကြလို့မထွက်ပါလို့မင်းဆယ်ကမကြည့်ကြလို့မတင်သေးလို့မင်းဆယ်ရောစုံအဲ့ဒါလေမနေ့ကဘာရပါလို့ဘာလို့လူကြီးရဲ့ဒေရုတ်တိုင်ဆွဲတာမျိုးလို့ငါသားလေးလို့ညာဘုံငါသားလေးလို့ညာပါမယ်ဒီဟာကလို့ဆိုလေအေးမနက်ကြီးနေဟောနေတယ်အေးဘာလဲဒီဟာကခုနကအေးမနက်ကြီးဘုမလို့ဆိုအောင်ပြတယ်တော့ခုနလားရှိတယ်ဒီဟာလေဒီမနက်ကြီးကလုံးလိုက်လို့တော့ပေးစီညာရေစင်းနေတဲ့လုံးပဲတဖြည်းဖြည်းဘောင်းကြီးပြောလိုက်တစ်ချိန်ပြောလိုက်တစ်ချိန်ပြောလိုက်မနက်တိုင်းပြောလိုက်ညနေစံပြောလိုက်ညနေနောက်ပြောလိုက်ညနေကြီးပြောလိုက်တော့ဘာဖြစ်လဲเดี๋ยวมีอันเดี๋ยวนี้จะจับจับมาเสร็จเตียนแล้วก็ตรงนั้นซะพอได้เรียนออนไลน์แล้วก็ตรงซะนี่จะไม่ซ่าแล้วนอกจากนี้ซ่อมเอามีเต็มยันแล้วไม่มีหรอกแต่ว่ามีเสร็จยันแล้วนะดีมีตังค์เงินเนี่ยเต็มแล้วเปลี่ยนยันแล้วนะบ้าจังหมดแล้วไม่มีหรอกแต่ว่าน้องจิมันจิมันจิมันจะมาแล้วนะมันเนี่ยสิมาอีกทีกว่าบ่เดี๋ยวเอ๊ะแกน่ะไปบ่บ่เปล่าแล้วก็สิรู้คลิปเนี่ยก็เดี๋ยวအမေခက်ကြပါလိမ့်မယ်လေဒီကောင်လေးဆိုတော့ဆိုခင်ဗျာခင်ဗျာဘာလို့ငါမကြည့်လို့ကိုယ်အမေလည်းတက်တက်ကောက်ကောက်ကောက်ခံအဲ့အမေဆိုတော့ကို့အမေဆိုတော့ဖြစ်နေတယ်
对焦机了，我们空姐。他没有现在的网络很难的，你每个部门部门的电话号码，然后你有几条电话号码，我们每天都打。不过我们一天好，第一个来就叫谢阳的号码，叫多，第二个来呀，杨康的助理。先把我们的报告提交了，好给的了。这里头杨康的助理呢，我们那丁安的助理呢，我们那特别的助理呢，我们那弟弟的嘛，多干的呢，先把我们的报告提交了，好的，我助理呢，我们那都跟牛牛。他一旦来接接机了，对你蛮恭喜。不要你来帮忙，我今天几点了？几点了？电脑门也是蛮新奇的，不要你来帮。可你是农民的呢，你会的。哎呀，好嘞。他说呢，不要你来帮忙，我今天也帮。哎呦，帮我眼看呢，就来嘛帮，等下就来嘛帮，批判呢就说就是不帮帮。眼看嘛就没人听。我嘞，你讲呢，我今天都过来的，把你包了嘛。哎，你呀，妈的，我的伟大干将嘛！我们那些伟大干将嘛呀，十朝的呢，哎，能救的，那都罗毛的，那谁要呀嘞？他们也来拿的谁要？他也来拿，他们也来拿，要没谁？不一定，他也来拿，他们也来拿，伟大干将嘛，本来要呀嘞，那谁拿的呀？我，他们将呀的，我们都罗毛是金龙路开的呀啦。对对，把世界金融路，金融路，世界的金融路，当我越南的民工越南的民哈啦，当我世界牛奶克里米亚奶，不然你来我们罗岗的克里米亚啦啦，克里米亚啦，你得查啦，谁他帮我啦？还六七哟，哎，七年上面嘛，五千嘛，几嘛几千嘛，六千嘛，得啦嘛，你还剩嘛一几哟？阿妹，克里米亚东边有咯，阿妹东边有空气啦。蛮难讲的，你打的也好了，鸡蛋当爆炸的了呗，拉面，拉面你不一定要打的，再把这个来包，这样好了，对你也讲里面的，中央部门的成员呢，抓到路线的，哦，刚刚先抓到他的，这样好路线的，搞点目标，对你也讲好了，你打一定要鸡蛋当爆炸的，我不记得，记得记得，那我拉拉的，刚刚先拉。啊！一路过来呢，就你家大妈旁边嘛，我姑娘，你不要搞那边。啊，那边路边就松紧了，啊，那边好多钱，你家也好。哦，那边路边路好路好路。哎嘞，啊，没得那些毛钱，没几钱，没多钱，没得那路，没那钱，没几钱，丢啦！啊嘞，没毛丢啦，我就打滴滴的上路过来。那我们那车中间的抓路线，那中间抓。那一年也也搞点那个，好了，年龄的没的好了不？你大了，年龄不积极点，积极点就忙他了。哎呦，啊，没那么看的，有的大行家，大家好，年龄的有的没的好了，好嘞，不积极点不积极点，那我赚了呗，不然就赚了，拼命赚。你赚一个多少工钱？我买个钱呢？啊，这个嘞，我没有比较，没有比较，买工钱吧，我买工钱，买工钱了。我们这边，就个单间的转流流，得有家的呀，得有一路风风刮的。这不光刮了，得有家的呀，得有一路风风啊。还有哪个了？还有哪个了？单间起码，单间起码毛钱。你那毛路看见啊？你那毛路，你那没地方没你嘛？哎，你去的是？也是干的，那几天啊，这个钱，你看这红线很高，要三亿了，三亿了。年龙没活了呢，年龙会活了呢。我来带年龙父亲会没钱没，年龙背没钱没，记没钱记。年龙我妈讲不了，老妈都打那那那呢，
Et dans mes écrivains, dans les papiers, il y a écrit une dialogue et des chiens. Avec la longue durée, quand on m'a dit, les chiens sont aussi, je suis au bien, il y a une dialogue et des chiens. Ça y est, ça y est. โอ้ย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 
ဒီမှာလည်းမဝင်တော့ဘူးအမှုသမားအယူသမားတော့ဖြစ်နေတာဖြစ်စင်တီဒီအကျွေးလေးရောက်ကုန်ပြီ
ဒီနေရာကြီးရဲ့ကျေပုံလေးမှာလေကောင်းတိုင်းရောမိန်းမကြီးရောနားလည်းပဲအတွဲချင်းကြီးမှာတိုင်းကိုထင်းနဲ့အမေကောင်းမှာပေါ့တို့ပါအင်ဂျင်နီယာနဲ့ဂျမန်နဲ့တို့ပါလေအင်ဂျင်နီယာကဲတို့တိုင်းကြီးကချောပေးဆိုတော့တို့နန်းတော်ထဲမှာလည်းချောပေးဆိုတော့အမျိုးသမီးတွေထုံးဆန့်တိုင်းကြီးမှာလည်းချောပေးဆိုတော့အမျိုးသမီးတွေညံခေါ်ဆန်းဆိုပြီးတော့ပကြေးတိုင်မိန်းမကြီးရောပို့ရွတ်ဘာလို့မှမဟုတ်ဟာချီပါ
ချက်ကြည့်တော့ခင်ဗျာကံနေလက်ချက်ပုံရရဲ့ရှင်းရမယ်ပါလေကျွေးလိုက်တာနဲ့တကယ်ရှင်းရပါတော့ဘောနဲ့တကယ်ညီမပြောဘူးလို့ရှင်းကြလို့ညီချက်နေညီမမီးတော့ဘူးတော့ပြီးတော့ပြည်နေတယ်ဒါတော့မောင်နှမ်းကြီးပါလာနေတာကဘာလို့ယူနေမရရဘူးပါမယ်ဗျာဒီအနေနဲ့ကျန်နေလို့မယူမရသေးနဲ့တောင်းလို့ချက်ပါလေဆိုရင်တင်ကန်းလို့ဆိုမယ်ပြီးတော့ဘူးပါရှင်းဗျာအဲဒါမှမယင်းမင်းကြီးအပြောတဲ့ဒိဋ္ဌာ
Sada, pegang dua, merenang.
Bye-bye.
ကိုယ်ကောင်းတန်းချာအမေဟုတ်
Come on,
လူတို့ရဲ့စိတ်နှလုံးကိုမှတ်လို့မယ်ကန်ထားတတ်တယ်။ကာမရာရဲ့ဟိတချက်ပါ။လူတို့ရဲ့စိတ်နှလုံးကိုမှတ်လို့ရတယ်။နှလုံးသားကိုကန်ထားတယ်လို့ကာမရာတွေကကန်ထားတယ်လေတဲ့တတိထား။ဟုတ်ရဲ့လား။မနောကရာဒုဒရာအဲ့ဒီနှလုံးသားကိုစုပ်ကန်ထားတဲ့အတွက်ဒုဒရာထုံးရောက်နိုင်ဖို့ဆိုတာတတိတည်းရင်မခဲရင်မူလာခဲရင်လား။ကာမကာမရာတွေကမစ္စူးတည်တာတင်းပင်းနဲ့လည်းတူတယ်။ကာမဆိုတာတင်းပင်းနဲ့လည်းကိုယ်ကတိတော့ကြာကာမဂုဏ်တွေအားဆိုတာပြည်တဲ့ရေဘာနဲ့တူတယ်တိဘောသာကာမပရိဘောသာကာမမနောဟရာဒုဒရာမစ္စုတိရာဒံဝိကေပရိပညာတနာကိနတရူပနာဗရဏိပါရကာမကာမတရားနဲ့တိပင်ကိုဝါသကဏိရတေရှင်ရောနဲ့တူကြပါဝေကုန်၏ကာမကာမတရားနဲ့တိပရိဘောသာချွန်မြစ်စေတဲ့လည်းလို့နဲ့လေတူကြပါဝေကုန်၏ကမ္မကမ္မရေရေဒီမနောဟောရလူရောရစေရောဘုရှင်ပြုံးနေတဲ့စေတဲ့အတွက်ဒုဗရာမှုတ်မရအောင်ကန်ထားတာနဲ့တွေ့ကမ္မကမ္မရေရေဒီမစ္စုတေရာတည်နေတဲ့တူလာပါပေတော့ပြီတဲ့ကောင်းကုန်ရအောင်ဆိုတာတည်တဲ့ရေတည်နေတဲ့တူတယ်နှလုံးသားကိုလုံမရအောင်စုတ်ကန်ထားတယ်လို့နဲ့တူတယ်ဒီနဲ့ညှို့ဆက်ပါတော့နော်ဘုရားဆက်ပြီးဆက်ပါတော့ကမ္မရေရေလုံမရအောင်ကန်ထားပါဘုရားလုံးလေးရုပ်လေးမုန်းနေတယ်ပါလေဗျာတူတယ်တည်နေလေကာမဆုံးပါပါဗျာတန်လေးလေးလေးမသိတဲ့တက်လေးတော့ကာမတရားတွေဖြစ်တယ်ပေဘောဇာရှင်ရုံနဲ့လည်းတူတတ်တော့ပလီဘောဇာဂျုံနစ်စေတတ်တဲ့နော်နဲ့လည်းတူတယ်ကာမတရားတွေမှာဗျာတန်နဲ့ဂျုံနစ်ပြီးတော့နေတော့မလုံလဲအောင်မယုံနိုင်အောင်နေပြောပြီးတော့နေတဲ့ဒီနဲ့တော့ရူပစိတ်ရဲ့ဉာဏ်ပြင်းပြီးတော့နေတဲ့ပုဂ္ဂိုလ်ဒီပါရံဒီမှာပဲကံကနေပြီးတော့အမှားတယ်နိဗ္ဗာန်တည်းသောတပည့်ကံကိုဘယ်တော့မှရောက်နိုင်မှာမဟုတ်ပါ။ကောင်းကောင်းနော်နဲ့နေတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုရောက်ဖို့ပုံမဖြစ်ဘူး။မလွယ်ဘူးတဲ့။ရောက်ထွက်နိုင်ဘူးတဲ့။ဘယ်ထဲမှာနေနေ။ကောင်းကောင်းတိုင်းမှာပြောနေကောင်းကောင်းတိုင်းမှာနေနေလို့ရှိရင်ဘယ်ရက်ရဲ့နိဗ္ဗာန်ရဖို့ဆိုတာလွယ်တော့မလား။မလွယ်ဘူး။ဒါကြောင့်မလို့ဘယ်ရက်ရဲ့ဒီနေမလို့ခြင်းအဲ့ဒီတော့ဒီလမ်းကိုဒီနန်းမလို့ခြင်းဒီနန်းမလို့ခြင်းပါဘုရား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 ကိုကြီးရဲ့မေလိုဒီတော့တမီးလေးကခက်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 နာမည်ရှင်ရရတယ်တမီးတော်တမီးလေးကလည်းကိုကြီးတခါဆိုင်တာလည်းပုံတယ်အစားခေါ်လာတယ်ပေါ့အခုပဲရှင်ရရတယ်ကိုကြီးကပြောတယ်ပြီးတော့ခါမင်းပြောတယ်ကျုပ်ကစကားမကြားဆိုစီးရတယ်အေးပါအလုပ်ရပါတယ်ရပါတယ်လို့ခေါ်ခဲ့ပါအဲ့ဒါနဲ့ရောက်ရောက်ဆိုချက်စပုံမသိဘူးပဲရှင်ရပြချက်လေးမအောင်ဆုံးတော့ရပြီးတော့ရှင်းလာပါဘောတော့ဘီတရားစကားဝင်လေးဝင်လေးရှင်ရရတဲ့ဒါတစ်စီရတယ်ရှင်ရရတဲ့ဒီလိုတူခက်ခက်ခက်ခံနာတဲ့ယောဂီကိုမွေးနိုင်ဘူးလေသူဝိချင်ဝတ်ပါအခုဒီနေ့ဒီလိုတူတွေလေမောင်ဖို့တဲ့ယောဂီကိုမဟုတ်ပါဘူးခွတ်တော့ပါတော့ခွတ်လို့လည်းမာသိပြန်တော့တော့ဒုက္ခကိုလည်းအိုးပနေတော့ဒီပြောလို့မရဘူးရှင်အခုမရဘူးယောဂီကိုလည်းတော့ပြန်အောင်လုပ်တယ်ဗျာဆိုတော့ဗျာမမပြတမိလေးပြန်တော့ဆိုတော့ငါလည်းပြန်ပြီးပါဆိုဒုက္ခရရတယ်လို့ဒီမကြီးရမလဲလို့ဝတ်တာဒီကောင်ကိုကြည့်ရမိကြတယ်လို့ရတာပေါ့အဲ့ဒီကတော့ဘာမှမပေါ့အဲ့ဒါကလည်းတည်းရှိတော့ဒီလိုပြောပလေးဝါဒမေရီရေးစပ်ပြားဒီဘက်ကခင်ဗျာဟုတ်ပြီဟုတ်ပြီကြီးလိုက်တော့ကောင်းဝင်ကြီးနေတယ်တကယ်တကယ်ထွေးနေတဲ့ဘုံကောင်းဝင်ကြီးနေတယ်အဲ့တော့ကောင်းဝင်ကြီးပေါ့နေတော့ဒါလည်းသူ့ပေါ့ပါတော့ဘာလို့လဲဒီလားလဲပြေးပြီးတော့တရားစခန်းတွေတော့အလုံးကြီးတရားအလုံးကြီးတရားဆိုတာအမေးဖြစ်မှာပေါ့ဒီဒီဒီနေတော့ယောကီရဲ့လုံးလေးနဲ့မြတ်တော်ဝိလေလေးဝိမနောထွက်လေလေးထွက်တော့တတိလေးသာပြီးတော့မနောဘုရင်ကြီးကတတိအင်းနဲ့မြတ်တိခင်ဗျာကကန်စားပြီစားပြီအဲ့လိုနဲ့စားမင်းနဲ့နိုင်မတော်လေးကြတော့မခင်ကကကန်နိုင်ပါလေဒီကရှိမှာလည်းနောက်ဖို့တန်းနောက်ဖို့နဲ့တော့ခေါင်းဝင်လာအမေတကယ်တကယ်တော့ဒီလိုရှိတဲ့ပြမာလာကောင်းရလဲလဲလာတဲ့တကယ်ဒီမှာဒီနောက်ပလန်နဲ့ယူရတော့ပုံကြီးတော့ဒီလိုရတဲ့တာဖြစ်တော့လေ
ြင်းနဲ့ဘုရားဓမ္မတော်တွေကမင်းရဲ့နှကောင်းနှကောင်းရဲ့ဒီခေတ်ကတည်းကဆွဲလို့လိုက်ကြဆန်းမှာအလုပ်ပြေတရားဟောတာတမျိုးနဲ့တွေကိုတန်လာတာတမျိုးချုပ်နဲ့ဒီလိုတိုင်းရဲ့ဉာဏ်ရဲ့လောဘတွေဓမ္မမွေနဲ့တန်ကြောင်းဉာဏ်ရဲ့တစ်ချက်ပြည့်ထောက်ပါလေဘုရုမသမပြည့်လဲသွားရောက်တာအဲ့တော့လူကိုအချင်းရစားပြီးမိုက်တဲ့ဒီမကြောက်မိုက်တဲ့ဒီမကြောက်မိုက်တဲ့ဒီမကြောက်ဘုမဆရာကမှလည်းပြောတယ်ဒါမှရှိတယ်ခင်ဗျာရအောင်ပေါ်လာတော့ဘုမညီတော်မသိဘူးပလင်ကြီးပေါ်မှာတက်တဲ့တရားတွေကလူတွေနဲ့အတူတူပလင်ဘောနေပြီးအလုံးလေးတရားဟောပြီးပလင်ကြီးပေါ်တိုင်းဆရာမှလည်းပြပြမတ်တတိုင်းတရားနဲ့အောက်စီတယ်တော့ကိုခန့်နေကြတာအဲ့ဒါဘုံဘာလို့ဘာငယ်ရတယ်တမန်ကြီးကဆိုလေကိုပလင်ကဉာဏ်ကြီးကမှတက်စီမာပါတဲ့ပလင်ပေါ်မှာထိုင်ကြည့်တရားနဲ့အစစ်တွေပွဲလို့ဘုံကပြောတော့တယ်ဘယ်လိုရှိပွဲမာပါတဲ့တက်စီကမိတက်စီကတင်းနေပါလေခုနလို့ပေါ်ပါတဲ့အလုပ်လေးတရားဟောတာပေါ့ယောဂီဉာဏ်လုံးလေးတွေမိတ်လိုက်တာဝင်နေတယ်ဝင်မှာမာတယ်တမန်ကြီးကမှဆိုရအစစ်ကလေးနဲ့ကြည့်လိုက်လို့ရှိရင်ယောဂီရနိုင်တရားပွဲအရှိကအရှိဉာဏ်ပွဲပြီးတော့ပြေယုံကြီးချန်နဲ့နာယူဝတ်ကိုပုံပုံနဲ့တူတွဲပြီးတော့တရားအားထုတ်ကြပါစို့အဲဒီကလေးတာပေါ်ရှရော့ဒစကန်ဒီစကန်ဒိုတာပေးပန်းအဲ့ဒါရစစရာလဲစက်ကိုမပိတ်ရတော့အပါကခလုံးခလုံးနဲ့ဆရာတော့အိတ်နေတရားစကန်ဆရာတော့အိတ်နေလူတွေကိုဆရာတော်အချင်းကြီးတာနဲ့ဆရာတော်တို့ဖြစ်တဲ့လူတွေဘေးကြီးပေါ့ပေါ့ဟုတ်ပါမှာစတဲ့တော့ဘာလို့လဲဆရာကြီးတော်လည်းရှိရမှာမဟုတ်ဘေးကြီးတော်လည်းဘေးရမှာမဟုတ်နောက်ကြီးတော်လည်းတော့လူတွေကြီးရုံးကြီးရဲ့ဘုံကြီးကြီးကြီးနဲ့တပည့်ကြီးနဲ့မောဟောပြီးတော့မကြီးရဲ့ကြီးရင်လည်းဆရာတော်ကိုကြည့်လိုက်ပြန်ပါအော်လက်စာတတ်တော့ဘေးရာကျော်ကလာဆရာတော်ဘေးရာငန်းနေတာပါကတော့ရှက်ပွဲကြီးတကယ်ရတယ်။ဒီနေ့ကဒီနေ့လူကြီးတကယ်ရတယ်။ဒီနေ့ကဒီနေ့လူကြီးတကယ်ရတယ်။တင်းတယ်ပေးပါဆိုပြီးတော့ဘယ်နေရဲ့အတ္တပါမမေနာလေးနဲ့တော့ထွက်သွားတယ်။တင်းတို့တို့နဲ့ပြောကြတဲ့ဘောပါမမေနာဒီတယောက်ပြန်မူလာရောက်ပြန်လာ။ဘုရားတို့ပဲဘယ်နေရဲ့တင်းကတောင်းတယ်။ဘုရားဘယ်နေရဲ့ဘုရားလေးစားဝေရတတိယသာဝေတံပုတ်တေကေတာတတတဝါကံရတဲ့ပစ္စံဘုံရာတပ္ပရိညာတာတို့မူနိတော်ပတ္ထောဝေရာဏပစ္စံဝေရာတာဘောနမောရာဏဝေနသရဏဝိဇ္ဇံဒီကံရတဲ့ပြေပြေမောဇနာမောဟူတံတော်တကံမနာဟောတိဖလူပပတ္တိဆိုပြီးတော့အပါလေးစကားပြောတော့တပိရိယလည်းမေရိနကဒိဋ္ဌိမို့ဓိရဏနဲ့ကျန်ရနေအမွေလေးယူဖို့သာနဲ့တမိညာအိုးနဲ့ပစုံနဲ့တမိနဲ့အမျိုးနဲ့စိတ်နဲ့နေပါသားရဲ့ဘာလို့ရပုဂ္ဂိုလ်ရလဲအဲ့ဒီဘိုးတွေအိမ်တွေပစိုးတွေတမင်းတွေအမျိုးတွေစိတ်တွေအခြေတွေနေတွေရွှေတွေငွေတွေထီးတွေလက်တွေကျန်တဲ့နေရာဘုံနာတွေကြီးမှာမဟုတ်ပါဘူးဆိုတော့တို့ချက်မှတော့တိုင်းပြည်ဒေသတွေရလဲမိုးရိုးတောင်းပန်ကြအဲ့ဒီခေါ်ပါလားမင်းသားတွေရလဲပဲသူကဘုံတော်တပုရိတော်ဘုံတိုင်းပြည်ဒေသလူများတော်ခေါ်ပါတော့မာကြောင့်သားတည်ဝင်းနေတော်နိုင်နဲ့တန်းကြောင်ရနေတော်ကောင်းမွန်တော်ဘုံတွေတိရတာရှာရတဲ့ကဲတော့ေမောတ္တရာတို့ဒီပါပဲနေအကျွန်တို့ရဲ့တဏ္ဍမတဒ္ဒံတဒ္ဒနသူတော်ကောင်းတရားတွေနှစ်ထံတောက်ဆုံးနေပါပြီအနွေတိတောက်ဆုံးနေတဲ့သူတော်ကောင်းတရားတွေလည်းကျွန်တို့ကိုရှာခွင့်ပြုပါတဲ့နွားချုံသားကနွားတော့ရင်တိုးထဲမှာနွားပြတ်ပြီးဗေဒရဲ့ဘာရှာရမလဲဘာရှာပါလဲဗျာအဲ့လိုပဲသူလည်းသူတော်ကောင်းတရားတွေဝိရိယနဲ့ကြောက်နေကြတာပါတဲ့ဆရာမေနော်သူတော်ကောင်းတရားတွေဝိရိယနဲ့ဗေဒရဲ့ဘာဖြစ်နေလဲကြောက်နေတယ်အဲ့ဒီတော့ကြောင့်ရတော့ကြောင့်တော့ဆာရတော့ဘယ်သူတော်ကောင်းတရားတွေတောင်းနေရကျွန်တော်ကိုလည်းပဲရှာခွင့်ပေးပါတို့ဖြစ်ပါ၍ဒီနေ့ရမလို့ခြင်းတရားမလို့ခြင်းနဲ့ဒီနေ့မလို့ခြင်းတရားမလို့ခြင်းတရားမပေးပါဆိုပြီးတော့ဘယ်ကြရဘောပါလာမြင်တာလေးတွေဘာလို့သွားပြီဘယ်လိုသွားပြီတော့ဘယ်သူခြင်းအစပါလာမင်းသားကြီးကျန်နေတဲ့အစပါလာမင်းသားကြီးရောက်တဲ့ခုနလိုပဲပြေးတဲ့အပေလို့တဲ့ပုဂ္ဂိုလ်ဟာတည်ရောက်ဆောင်တခါလဲမြန်လာနေတဲ့တည်းနဲ့လောကီမိုရှင်ကိုသင်္ကန်းတောင်းနေတောင်းနေတော့လည်းပဲဒိသဝေရပတိယေတာဝိတံဘုဒ္ဓေတရတတတဝါခံနေရတဲ့ပစ္စံတို့ဘုံညာတပ္ပရိညာတာတို့မူနိတော်ကတ္ထောအပေလို့တဲ့သူကကြည့်နေတဲ့ကျန်နေတဲ့နေဖို့ပြောတယ်ပ
ဘုရားရှင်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 ဘုရားရှ
ေ80ပစ္စည်းတွေအိုးတွေနေပစ္စည်းတွေတမိန်နေဓာတ်မှုတွေထားပြီးတော့တော်တော်သွားပြီးတိုက်ဆန်းတတိုင်းပြည်လုံးအတွက်အဲ့ဒါဘန်နာတိုက်ရဲသိမ့်မယ်ဆိုပြီးတော့တခါတော့ဂရေ80နောင်းလည်းပေါင်းပြောင်းလာသွားနေရှူတင်းပါတယ်ငွေတင်းပါတယ်အိုးအိမ်ပစ္စည်းတွေပစ္စည်းတွေတကြီးကြီးနေတယ်မီဒီယာကြီးကမောင်းကြည့်ဘာလုပ်နေလဲမင်းတမီးချင်းမတမီးချင်းဘောတို့ထွက်ကုန်ကြတာလီယောလည်းမရှိတော့တကယ်ချင်းပုံသားကြီးနဲ့ပုံလေးမာရီနဲ့မရှိတော့ဒါကြောင့်မတော်ထွက်သွားတဲ့ဂရေ80တော့ပစ္စည်းတွေအိုးတွေအိမ်တွေပစ္စည်းတွေလဲနေအရှိရာမျိုးတို့နဲ့နဲ့ကိုဘာနာလိုက်တဲ့တိုက်ကြည့်ပါအတွက်သိနေတာသမားတော်ကအဲကြောင့်မမိဗျာကြီးဟာဒေဒီဘုရားဘဝမေတ္တာဆတကမန်ဒီဝိင္ကမဒေဇာဘုရားဝနာဝမေတ္တုတေတေဟတနာမကတာအဝေနိဇနနောကမေတောတုံပစ္စဝမေတ္တိဝိတော်ရောဘုရေသောရာဇနာတော်ဟောတိပတန်တိယောမဟာရာဇံမြတ်သောမေတ္တိဒေရတမေတ္တိဒီဟောမဟာပြေပြောမဆူရှိဇောတိတေတော်မပေါ်မောင်ကြီးရောဇောတိတေတော်မပေါ်အဲ့ဒီဇောတိကပဲမနဘုံမနေတဲ့မိဘညောင်းတော်လာတာလေတပါပါဖြစ်တဲ့ခိခိတအပါပါစုညံ့လျောင်းပေါင်းရတယ်ဇောတိကဇောတိကြီးရဇောတိကြီးကကိုယ်ကြီးပြူးရလို့ဒူးရတာလေဒီတော့ဆက်ဆုပ်စရာကောင်းတဲ့အတန်လေးနဲ့ယူစရာကောင်းတဲ့လရအကောင်းတို့ရောကြီးမှာဘုရားပြန်လာလိုက်ဒီရောပြန်လာလိုက်ဘလုံးတော်မဟုတ်ဘူးတို့ရောအစ်မပြေဘူးပဲမောင်ကြီးတို့စဉ်းစားလာတယ်တို့ရောဒီပါလာတယ်တဲ့ဒီကိုစိတ်သာနားတယ်ကိုတက်နေတယ်တော့အပန်းပုံကြီးပုံလိုက်ကွာအဲ့မှာလရတွေလာစားလိုက်တယ်ကွာအဲ့ဒီလရတွေလာစားရင်ဘုံလုံးဘုံတော်လေးမိုးထားတယ်ပဲအဲ့ဒီပိုက်ချီမိုးထားတာမိုးထားပြီးတော့ဝါလဲပေါ့မပြန်နိုင်တဲ့အခါကျလို့ရှိရင်အဲ့ဒီပိုက်ချီနဲ့ပုံလိုက်နေဆိုချင်လရတွေပုံတည်နေလရတွေပုံထားပြီးတော့ပြင်နေပြောပြနေတယ်ဟာတတိယတော့အတန်းနဲ့ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အိတ်ကိုပလေးအောင်လရတာနဲ့ရှုမြင်နေတာအာဒီလရတွေလုံးချုပ်ပြန်အောင်ပြင်နေကျွန်တော်တို့ကတပိတ်တာပြင်မယ်ကျွန်တော်ကသုံးပိတ်တာအသားသုံးပိတ်တာပြင်မယ်နှစ်ပိတ်တာပြင်မယ်ဆိုပြီးတော့အပေါင်းကုန်ပြီးပုံထားဒီလိုပဲတမီးလေးတက်အဲ့ကြမှာလည်းမမအသားမူကြီးပုံထားလိုက်တယ်ပုံထားတော့တရတယ်ပရိသတ်ရဲ့အားရပါရလာပြီးတော့မစားဘူးလားစားလားစားပါရဲ့ဒေဝဘုရောဝိညာဘသာဘကတန်ဒီဝိညာဘရေစာဘုရောနာဝေသူတေတယတထမကတာဝန္နောဝိမိဒနနောကာမေသောတုံသစ္စာဝမေတ္တိဝန္နာရောဘုရေသောရာဇာနာတော်ဘုတိကတန်ဒီယောမောရဇာတမင်းကြီးအေတေဝိဟင်္ဂမအဲ့ဒီလက်ရလေးဟာဒီဒီပဏိတဝိဟင်္ဂမပညာရှိရမလို့လက်ရလေးနဲ့ပညာမဲ့သောလက်ရလေးဒီအဋ္ဌိတန်လေးရှိရေသောဝိဟင်္ဂမအဖြစ်ပညာရှိတဲ့လက်ရလေးဟာဘုဒ္ဓဝါစံပြီးတွေဝမိတ်ကဝပြန်ပြီးတော့အထုတ်ပါမယ်တော့ဒီပညာရှိလက်ရလေးကအပေါင်းအုံကြီးကိုစားလိုက်စားပြီးမော့လက်ကြည့်တဲ့ကျောင်းဟာဘုရုပေါ်မှာဖက်ကြည့်ရပါလားဟုတ်ပါဆွေတို့မတို့မတို့ခန္ဓာကိုယ်ကြီးလေးနေရင်တော့ဒီပိုက်ကြီးနဲ့ပုတ်ပြီးတော့မတို့သိတော့မှာပဲမတို့သိတော့မှာပဲမဖြစ်ဘူးအဲ့တော့ပညာရှိကြတာကြောင့်တော့ဒီကောင်းတဲ့ကောင်းတိုင်းနဲ့ဟေးဟေးဟေးသိပြီးမစားကြနဲ့သိပြီးမစားကြနဲ့အဲ့မတို့ဘောမှာပိုက်ကြီးရှိတယ်မတို့ပုတ်ချလိုက်ရင်တို့သိနိုင်တယ်ပညာမဲ့တဲ့လက်တော်တွီးပြီးတော့ချက်ရင်းချက်တယ်တွီးပြီးတော့ချင်းချင်းပြန်ပြီးတော့သူ့ကိုပြင်တို့စားရတာအကြီးကြီးမဟုတ်ဘူးပညာမဲ့တဲ့လက်တော်လေဒေနာရှိကောရေဝိယနာခြင်းဒေနာရှိကောလက်တော်တို့ဘုဂဝါစာပိတေဝမေတ္တဝအံပြီး၍ကာမဇလံအဒီဇလံပိုက်ပွန်တို့ရသောပကမန်ဒီပြန်ကြပါမေဘုံဤရေသာဝိယနာခြင်းပညာမဲ့၍ဒေသာကုန်သောလရရေကတော့ဘုဒ္ဓဝါလူတွေပုံထားတဲ့အပါဘုံတွေကိုလည်းအာရပါရစားတဲ့ဒေနာရှိသူတော်ဘုံတွေမလို့ခြင်းလိုအံထားတဲ့အံဘတ်ဒီကိုလည်းပဲပုံစံကြဝါစားပြီးတော့နာပကမန်လီမပြန်လာပြန်ရမဲ့လရလေလူတွေပုံထားတဲ့အသားပုံကြီးကိုလည်းစားတယ်ကုန်းသွားတဲ့အခါကျတော့ပညာရှိလရလေအံထားတဲ့အံဘတ်ဒီကိုလည်းစားတယ်မာရာဒာနေသမီးကြီးဂျန်နောအမောင်မင်းကြီးရဲ့တကယ်ချင်းပုံနာရင်းနဲ့ကျွန်တော်မျိုးရဲ့တကယ်ချင်းပုံမင်းမကြီးနဲ့တကွာတားလေရောတို့ဒီဝနေတော့ထွက်ချနေကုန်ပြီ။ကံတွေအဲ့ဒီငါးညာအာယုကိလေသာကံမောတွေကိုဆုံးပြီးတော့ပကမန်ကြီးလေးဓာတ်တွေလွတ်ရကျွာကိုပြန်လို့ပဲသူတို့လည်းပဲလွတ်ရကျွာကိုအိုတင်လာတဲ့ဒေရှင်ကနေနေရာကိုပြန်တန်းချပြီးမောင်ကြီးရဲ့
ये बोली लोजे यमजा दी बिसाव में लोमा साधारे अजारे हो एंटोंगे थावा बेरो इधो तो एंटों ना तो अंगडे हो ये जो बोली लोजे ये नामे ये निजा पोगो ये नामे यमजा लिया न्यूज़ कौनसा हुए आया बाया ये शे ये अंगडे हो सालों में निजा वावे कोई देखोगे तो वाला ये सालों की रोटी तो बोले हो पंडितों चंगुल में भी जिन्हाँ शिरिया ना पता चो अं ओसे या जोसे या ससोसे या आउटे जाने जाने वाले का उन्हें कहे जावा बेकोई बेटों मां मचीमा मारे का मम्मी शिमी जी चलो मिलो में तेरी में दिया मारा ठाणे में दिया मारा मम्मी चलो मिलो जाने वाले लोहे के लिए मारे पूरो दाने उलामी और सारे सारे जो मोजी नहीं रहे गाजरों के नाशी देना लिया ओ मानु ये तो पोमा पाइ कूने ने लग कर रहा था ना सोचे मानु वहाँ बैठे मेरी भी लोची है ना क्या नहीं मापू को मैं क्या नहीं लोचे ना मारो देखो ना दिया रो मार सूबी को के नाशी देता लिया सारे अबारों में को अंक खेले के อันบัดติสาเรละดาเรียไผ่คุณเนี่ยมามิดีรอตีจินซูเนี่ยตีบ่ได้บ่นี่โหมะครับครับเอ้ยที่โหลเวหมองนี้เนี่ยเวจนเราမျိုးเนี่ยตาลีจนเราမျိုးโหลงูยีมาจีนตาเวตาลีนี่ตองตะติเตยาฤยะดีรอ กระดิษฐ์เสดโดยที่สีได้มลูจินโนอันทาเรอันบัดติโมมองนี้อันบัดซาโรมาลาอันบัดซาโรมาลาดิยายะเป็นนิโวเลดูโพอันบัดซาโรมาลาดิยายะเป็นนิโวราเนาะอะไรอยู่ครับเนี่ยดิยายะบะดิโทเรมองนี้อันบัดเดซาบิโดมะนี่เด ดูดูมองเลยอันตรายกระดิษฐ์เสร็จแล้วอันตรายปุ่นนั่นเนี่ยบริมาณจะมาดูเรื่องเด็กๆเนี่ยมาดูเจ้าอันตรายอันตรายมองยิ่งยิ่งเชื่อยิ่งสั่นเลยนะอันนู้นมันจะมาเสียเสียกองเลยนะอันโอเสียกองเลยนะมองยิ่งยิ่งเด็กๆจะมาเอาดูทั้งจะมาดูทั้งไอ้จะมาเป็นยี่อะไรเป็นยี่สามพ่อแต่ไม่ได้เป็นสามเจ้าแต่เนี่ยไม่ได้ยี่ดาดูกล้ามของเรียกแต่ไม่ต้องอุลฮะดารีบอดีเป็นสายการาฮิต เป็นสันติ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 เป็นสัน
ောစာကဏ္ဍိတတ်တော်ကဏ္ဍိတတ်တော်ရှင်ရောင်းနေတူတဲ့ကာမဂုဏ်ကြီးပလီမောစာကျွနစ်တတ်တဲ့နောနိုင်ကျွနစ်နေတဲ့နောနိုင်မြင့်နေတဲ့ကာမဂုဏ်နဲ့တူတဲ့တရားတွေကိုဗျာဒဏ္ဍနိမ့်မြုပ်ပြီးတော့နေတဲ့ကိုရီတော်ယောက်ျားတယောက်ကိုဒုဗလန်ချိနေပြီးတော့ကာမဂုဏ်နောနိုင်နိမ့်မြုပ်ပြီးတော့နေတဲ့ကိုရီတန်ယောက်ျားတယောက်ကိုပလီယထာအာကောင်းတဲ့ယောက်ျားတယောက်ကပုဂ္ဂရေယနူနဲ့ရနေပြီးတော့ဆွဲထုတ်လိုက်သလိုတဲ့နူနဲ့နေတဲ့အာနှဲ့တဲ့ယောက်ျားတယောက်အာပုံနေတဲ့ယောက်ျားတယောက်ကိုအောင်းပေါင်းတဲ့ယောက်ျားတယောက်ကနူနဲ့ရနေပြီးတော့ဆွဲထုတ်လိုက်တယ်ပဲအဲ့ဒီဒီကြီးရကျွန်တော်ကနူနဲ့ရဆွဲထုတ်လိုက်တာကျေးဇူးတင်ရကျွန်တော်ကိုသိရရအကျွန်တော်အန်ဘက်ဆာတဲ့ဘောဘယ်တော့မှမရောက်စေရဘူးအကျွန်တော်ကာမဇလံကာမဂုဏ်ဒီဟူသောကိုယ့်ရဲ့ကိုယ်ပန်ဒီတော်ရှင်းတင်ရရှိရတာကမ္ဘာဇနကမ္ဘုန်ဒီဥဒေါကိုရပါစေတဲ့ဝါဖြတ်တော့ဘောင်းတဲ့တော့အဇနောဒီရဲ့ကမ္ဘာဇနကမ္ဘုန်ဒီဥဒေါကိုရကိုစိန်တဲ့ဝါဖြတ်တော့ရေပြည့်စုံပြီးတော့ထွက်မယ်ဆိုပြီးတော့ဘေးကအေးကြီးတဲ့တော့ထွက်သွားတယ်မီဒီယာကတော့ထွက်သွားတယ်တနက်ပြီးတော့အာတို့ဘေးကြီးတို့မီဒီယာတို့ရှိတော့ဒုလည်းတော့ထွက်မယ်ဆိုနန်းတွင်းသူနန်းနေသားတွေရတယ်ခေါင်းလုံးရတဲ့ဝဲတော့ထွက်ကုန်ကြတယ်အဲ့ဒီအတန်ကိုကြားတဲ့တိတ်ရင်းနာခြင်းတိုင်းကြီးတွေကလည်းပဲဘယ်ပြင်းကြီးကိုတော့ဆက်သွားတယ်ဒီလိုအတိတ်ကြီးကြပြီးတော့ဆိုပြီးတော့သူတို့လည်းလိုက်ပြီးတော့ကြားတဲ့ပုံပုံတိုင်းပြင်းတယ်ရတဲ့ရန်ကိုပြီးတော့ဆက်ချောင်းဟုတ်တယ်ပုံကြီးလေးကတော့ကပါလဲကိုယ်ဓမ္မပုံကြီးပေါ့ဟုတ်ရဲ့လားအဲ့ဒါဒါကြောင့်မလို့ကာမကိုယ့်ရဲ့ရိုးရိုးပုံပုံတော့ပြတဲ့တော့မထွက်ရမှာလားထွက်ရမှာလား
ညီရေရှိရတဲ့အန္တရာယ်ဆောင်ရတာကိုမြစ်တယ်လို့ပါမယ်ဘာမှတိုက်ရှိရဲ့ဘုံဘုရားကပြီးတော့တိုက်ကြည့်ပေါ့ဗျာဒါတမီးရဝယ်ပြီးတဲ့ကာကြီးဗျာငငယ်ကောင်ပြီးတဲ့ဆွဲစိတ်ရဲ့ကြီးဗျာလက်မပြီးတဲ့ဆွဲကြီးဖြစ်ရမယ်သူ့မှာဒီမစားချင်လို့အန်ထားတဲ့အန်ပတ်ကိုညီညီရှိရှိစားပြီးပြောနေကြတယ်မှန်ပါဗျာဘုရားဘုရားပါပါဗျာဘာလို့စားပြီးတော့ပြောနေလဲဘာလို့စားပြီးတော့ပြောနေလဲသူများတွေမလို့ချင်လို့အန်ထားတယ်အန်ပတ်ညီရေရှေ့ရေစားပြီးတော့ပျော်နေရတယ်တတိယပြည့်ပညာရှိသူတို့ကောင်းတွေမစားချင်လို့အန်ထားတဲ့အန်ပတ်တွေကိုပညာမဲ့တော်ပုဂ္ဂိုလ်များတာညီရေရှေ့ရေစားကြတယ်ဒေတာဟုတ်ရလားဒါကြောင့်ဘုရားတော်ကတော့အန်ပတ်တွေနဲ့ချိန်ကုန်ပြီမနေပါနဲ့ကောင်းကိုရဲ့ရုံးရဲ့ထွက်ပါလို့ကောင်းတွေနဲ့တိုက်ပွဲတော်ကြီးစကောဝါဒီကိုရဲ့ပြည့်ပြည့်ဝိနေဝိရဲ့ကုသိုလ်ဆက်တရားမှုတွေချမ်းသာပြီးပါမနက်တိုင်းပေါ်တဲ့တုံညာမြာကာမကွန်ရဲ့ရုံးရဲ့ဆိုတဲ့တရားလေးဖြစ်မြောက်အောင်ပြည်တဲ့ဝိသေရှင်သာရတိစကားတော်ကောင်ဒီလိုတရားပြေမနာရောက်လာနိုင်ရလားအတိတရားရောမရောက်လာရလားရပါပါတရားတို့ပြုတနည်းပြုမယူအောင်အတိတရားလေးရအောင်တရားဝင်လုပ်တည်တဲ့မိမိတို့ရဲ့ဆရာတော်ကိုကျေးဇူးတင်ဖို့ရုံးကမကောင်းနဲ့တော့ပြည်တဲ့ဘုရားတရားကောင်တော်လို့ဆိုတာဘယ်လိုမှမပေးတဲ့တရားဝင်အောင်လို့ဆိုတာလုံးတမကိုခရင်နေအဲ့ဒီခရင်နေကြားရတယ်ငါကျော်ငါကြည်တာငါတို့ကတော့မှားရဲ့တရားတစ်မျိုးပြီးတစ်မျိုးမယူအောင်ကြားပါစေသိပါစေနားနိုင်ပါလေထောင်းနိုင်ပါလေဆိုတဲ့စေတနာမေတ္တာကြီးမားစွာဖြင့်ပရိတ္တဝိနည်းလုံးပြီးတော့တရားဝင်တော့ပြင်းထန်စိတ်ပြင်းထန်ကလူပြင်းထန်ကဒီလုပ်နေရတာနော်ပြည်တယ်ဝိနည်းဒီပါတော့ရှေ့ကုန်သွားပြီးတော့ပြည်တယ်ဟိုတနာတော့ပုံပုံလာဒီဆုံးကပ်ဒီဆုံးနေနေကိုဆရာမလာကြော်လာနေတယ်ပြစ်မပြီးပါဘူးလားပြီးပါပြီလို့ပြောတယ်ကိုရောဒီကိုရောတာကိုနေလူကိုနေသားတွေဆရာတော်ဘုရားတွေတရားတော်ပြီးတော့ခေါ်တဲ့အသိတွေဘာကြတာမှလည်းငါသိတယ်လို့သိပါချင်းငါသဘောပေါက်လို့မရတဲ့ကာလမှာသဘောပေါက်ပါသေးဆိုတဲ့စေတနာကြီးမားစွာမြတ်တာကြီးမားစွာနဲ့အပင်ပန်းခံပြီးတော့ဘာရဲ့ဘာညာတိုင်တိုင်တရားဝင်လုပ်ပြီးတဲ့မွေးနေ့ရှင်သာရဏေကိုလည်းကျေးဇူးတို့မတန်မပြေစရာကောင်းပါလေ။ဒါမင်းတည်းဒါမင်းတည်းပဲဆရာနဲ့တကဆရာတော်ကြီးနဲ့ဆရာရဲ့တပည့်တွေအတူတူပဲတက်တည်တက်တည်နဲ့ဒီခုလိုပဲနှစ်စဉ်နှစ်တိုင်းမွေးနေ့ရောက်တိုင်းမွေးနေ့ရောက်တိုင်းတရားမွေးနေ့ချမ်းသာပြည့်အောင်တရားပေါ်တွေဆင်းရဲနိုင်ပါစေလို့ဘုန်းဘုန်းနေနဲ့ကျေးဇူးပြုရင်လည်းကာမကွန်ရဲ့ကောင်းရပါဗျာ။ဆရာဆောင်ဘုရားဆိုပြီးတော့တရားသိအောင်တရားမွေးဆိုလိုက်တာကာမကွန်ရဲ့ကာမကွန်ရဲ့ရုံးရွှေထွက်ရုံးရွှေထွက်ရောဝတ်တရားတော်ကာမကွန်ရဲ့ကာမကွန်ရဲ့ထွက်ရောရဲ့ထွက်ဝတ်တရားတော်ဒီနေရာမှာဒီကုန်းကဒီကုန်းကဘောကပြီးတော့ဘောကပြီးအလူရေဆက်အလူရေဆက်နေရဆက်နေရဆက်လက်မကွာရှိစေတော့လက်မကွာရှိစေတော့လောစေဝံရှင်ဘာလံဘာလံတော်ရောရှိစေတော့အလောကိုစီအလောကိုစီနေတိနေတိကျန်စီထောက်ပြောင်းနိုင်စေတော့ကျန်စီထောက်ပြောင်းနိုင်စေတော့အလောကိုစီနေတိနေတိကျန်စီထောက်ပြောင်းနိုင်စေတော့ကျန်စီထောက်ပြောင်းနိုင်စေတော့ဒုက္ခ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 ကျန်စီပါကျန်စီပါဝိညာချမ်းသာကြစေတော့ဒုက္ခဒုက္ခဒုက္ခကျန်စီပါဒီမြတ်ချမ်းသာကြစေတော့ဘာလျာလံဘာလျာလံဒီကတံဒီကတံချမ်းသာရရှိစေတော့ချမ်းသာရရှိစေတော့ဘလုံးပတိဘုရားရှင်ကြီးဘုရားရှင်ကြီးတရားလွတ်စေတော့ဘုရားရှင်ကြီးဘုံဘဝံဘုရားရှင်ကြီးဘုံလံပေါ်မြင်ကြစေတော့ဘောဗေနန္ဒီဘောလာတိဘောလာတိဒေါရပြောင်းစေတော်ဘောလာတိဒေါရပြောင်းစေတော်ဒီမကြည်ဘောကမိဘောကမိဒေါရငြိမ့်စေတော်